ာပဲဒါတော့ကျွန်တော်မချိနာပေါ့မချိနာကတစ်တုံးလုံးတစ်ဆိုတော့ face တော့ face ဆိုင်ဆိုမှတော့အစားတော့အဆုံးရတယ်ကျွန်တော်တကယ်ချင်းမိတ်ဆွေတွေပါပြောမှာအကုန်ရတယ်ဒါမှကျွန်တော်ချက်ပေါင်းလေးစားကြည့်တာကောင်းတယ်နော်ဖဲလို့ဖြစ်လို့ကောင်းတယ်လေကောင်းတယ်စကြကောင်းတယ်ကောင်းတော့ကောင်းတော့နော်စားတော့လည်းကောင်းပါတယ်နော်မချိနာကျွန်တော်မိတ်ဆွေတွေပြတ်တယ်နော်အဲ့ဒီအရက်ကတက်တယ်ဒီချင်းလာရောက်လို့ရှိရင်ဒီတစ်တုံးလုံးဆိုင်ပါလေ။ဒါကအာပိတာကိုကျွန်တော်အကြံပေးပြစီ။အရင်ကောင်းတယ်နော်။ဆက်စားလိုက်အောင်။ဟင်းတယ်ဝင်။ဒီကောင်းတယ်နော်။ဒီကောင်းတယ်။ဒါဟင်းတယ်ဝင်။တစ်တုံးလုံးကမင်းမီနော်။အဲ့ဝချေတယ်။ဘုံကကတ်တမစားပဲတကန်ကောင်းတယ်။အဲ့လိုတော့မှလည်းနော်။ဟင်းတယ်ဝင်ကကတ်ကြရတယ်။ကတ်တဲ့နှလုံးအကိနာ